အားလုံးပဲမင်္ဂလာပါဆိုသူလင် blog နဲ့ကြိုဆိုပါရစေအခုတက်လာတဲ့ Family Zero တို့ Mano တို့ Sky Sport တို့မှာတက်လာတဲ့ပြောင်းရွှေ့သတင်းလေးတွေကိုပြောပြခြင်းပါတယ် Joe Bellingham ညီ Joe Bellingham ကိုဒေါ်မော်ကခေါ်ယူသွားပါပြီတန်တီးဖြစ်သွားပါပြီယူရို33သန်းအပိုစုချင်းငွေ9သန်းဒီစားသမားကိုပြန်လဲရောင်းချခြင်းဟန်ဒီမှာ15%ဆန်နာလန်အသင်းကိုပြန်ပေးရပါမယ်9နှစ်စာချုပ်ချုပ်တယ်ဒီလာမဲ့ပတ်မှာဆေးစစ်မှုတွေပြုလုပ်မယ်ကစားသမားကိုယ်တိုင်ဒီပတ်ကိုဂျာမန်စောစောစီးသွားပြီးတော့ဆေးစစ်တာတွေလက်မှတ်ထိုးပွဲလုပ်တာတွေပြုလုပ်သွားဖို့ရှိပါတယ်ဆန်နာလန်အသင်းကလည်းဂျူးဘယ်လင်ဂမ်ကိုရောင်းပြီးတဲ့အခုသူ့ညီကိုဂျိုးဘယ်လင်ဂမ်ကိုရောင်းတာကလပ်သင်းစံချိန်တင်ပြောင်းရွှေ့ခြင်းရရှိခဲ့တာဖြစ်ပါတယ်နောက်တစ်သင်းကတော့ပရီးမီးယားလိကဘရိုက်တန်သင်းဖြစ်ပါတယ်ဘရိုက်တန်သင်းကတော့အိုလံပီယာကိုစ်လူငယ်တိုက်စစ်မှုကိုပေါင်36သန်းနဲ့36သန်းနဲ့ကမ်းလှမ်းလိုက်ပါတယ်ဒီကစားသမားရဲ့နာမည်ကတော့ Chara Lampos Costolex ဆိုတဲ့ကစားသမားဖြစ်ပါတယ်အသက်က16နှစ်ပဲရှိသေးတယ်လူငယ်ကစားသမားဒီကစားသမားကိုယ်တိုင်လည်းပရီးမီးယားလိကိုပြောင်းကစားခြင်းနဲ့ကလပ်သင်းနှစ်ခုကြားမှာတော့သဘောတူညီမှုမရသေးဘူးဘရိုက်တန်အသင်းရဲ့အသင်းပိုင်ရှင်ချယ်မန်အိုင်ဒီယာကောင်းတဲ့အသင်းပိုင်ရှင်ပေါ့နော်တိုနီဘရွန်ကတော့လူငယ်ခြေတက်လေးတွေကိုရှာတယ်ပြီးရင်အသင်းမှာခြေစွမ်းထအောင်လေ့ကျင့်တယ်ဒီကစားသမားတွေအသင်းကြီးတွေမျက်စိကျပြီဆိုရင်ပြန်ပြီးတော့ဈေးကောင်းတဲ့ရောင်းတတ်တဲ့စီးပွားရေးကျွမ်းကျင်တဲ့ပုံကိုဖြစ်ပါတယ်ပရီးမီးယားလိမှာမနစ်ကဆိုရင်လည်းတန်း200လောက်ကိုသူကရောင်းချထားနိုင်တယ်အသင်းပိုင်ရှင်ပေါ့နော်မက်အလက်စတာတို့မိုက်ကိုက်စီဒိုတို့မက်ခရရာတို့ဒီလိုကစားသမားတွေကိုဈေးကောင်းနဲ့ရအောင်တန်း60 80တန်း100ဒါမျိုးတွေနဲ့ရောင်းချနိုင်တဲ့စွမ်းဆောင်နိုင်တဲ့အသင်းပိုင်ရှင်ဖြစ်တယ်ရီယယ်မက်ဒရစ်သင်းကတော့သူတို့ရဲ့ဂိုးသမားတီဘိုကော့တွိုက်စ်ကိုစာချုပ်တက်တန်းတိုးဖို့ပြင်ဆင်မှာဖြစ်ပါတယ်ဒီလာမယ့်ဇူလိုင်လဆန်းပိုင်းမှာစတင်ပြီးတော့စာချုပ်ကန်လမ်းမဲ့ကိစ္စကိုပြင်ဆင်ပါမယ်လက်ရှိစာချုပ်ကတော့တက်တန်းတစ်နှစ်ကျန်သေးတယ်ထပ်တိုးချုပ်ဆိုသွားမှာဖြစ်ပါတယ်ကစားသမားကလည်းရီယယ်မက်ဒရစ်မှာပြောတယ်တကယ်လက်ဆန်းပြတဲ့ဂိုးသမားအရေးချင်းရှိတဲ့ world class ဆင့်ရှိတဲ့ဂိုးသမားလည်းဖြစ်ပါတယ်ဆော်ဒီကလပ်တွေကတော့အိုစီမန်နဲ့တီယိုဟာနန်ဒက်ပေါ့အိုစီမန်ကိုယူရို85သန်းနဲ့ဟိုင်လန်နဲ့နာပိုလီကသဘောတူပါတယ်ဒါပေမဲ့ကစားသမားကိုယ်တိုင်ကသဘောတူညီမှုမရသေးဘူးတရားဝင်ကစားသမားကိုကမ်းလှမ်းတာမရှိသေးဘူးကစားသမားတော့ no လို့ပြောထားပါသေးတယ်အဲ့ဒီအတွက်ကြောင့်ဂါတာဆာရေးကလည်းပြီးခဲ့တဲ့နှစ်ကသူအငှားသွားကစားတဲ့တူရကီကလပ်ဒီအိုစီမန်ကိုဝယ်နိုင်မဲ့နီလန်းရှာပြီးအိုစီမန်ကိုသူတို့လည်းရအောင်ကြိုးပမ်းနေတယ်AC မီလန်တီယိုဟာနန်ဒက်ကို AC မီလန်နဲ့ဟိုင်လန်နဲ့ကလပ်နှစ်ခုကြားတော့ရောင်းချမဲ့သဘောတူညီထားပါတယ်ကစားသမားကိုယ်တိုင်ကတော့ yes လို့မပြောသေးပါဘူးအိုစီမန်ရောတီယိုဟာနန်ဒက်ရောနဲ့ဟိုင်လန်ကရှုပ်ထွေးနေတဲ့အပြောင်းရွှေ့တွေဖြစ်ပါတယ်ဘယ်လိုမျိုးငွေကြေးအမောင်းပမာဏနဲ့ကန်လှမ်းပြီးဘယ်နှစ်စာချုပ်နဲ့တန်တီးဖြစ်မလဲဆိုတော့ကျွန်တော်တို့ဆက်လက်စောင့်ကြည့်ရမှာဖြစ်ပါတယ်မိတ်ဆွေတို့ညီကိုတို့လည်းကျွန်တော်ရဲ့ channel လေးမှာ comment လေးတွေပေးခဲ့လို့ရပါတယ်ကျွန်တော်ရဲ့ channel လေးကိုကြိုက်နေတတ်တယ်ဆိုရင်လည်း like and subscribe ပေးအားပေးခဲ့လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်